အားလုံးမင်္ဂလာပါရှင် Milestone မြန်မာရဲ့ စီရီတို့ကြောင့်အစီအစဉ်ကနေပြန်လည်တိုးလိုက်ပါတယ်ဒီတစ်ခါမှာတော့ဆွဲဆောင်မှုရှိတဲ့အတန်ပါဝါကောင်းတဲ့ပရိသတ်တွေရဲ့အသေးကိုသိမ့်ပိုက်ထားတယ် Ponytail Queen လေး Ariana Grande နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်၅ချက်ကိုမျှဝေပေးချင်ပါတယ် Ariana Grande ကို 1993 ခုနှစ်ဇွန်လ 26 ရက်နေ့က American ပြည်ထောင်စု Florida ပြည်နယ်မှာ မွေးဖွားခဲ့တာဖြစ်ပြီးတော့ အသက် 29 နှစ်ရှိပါပြီ အရှမ်းမြင်ကတော့ 9 ပေ 3 လက်မှရှိပြီးတော့ twin မျိုးစားကတော့ B ပါ အဆိုတော့ တရုတ်ဆောင် dancer စသဖြင့် talent အမျိုးမျိုးရှိတဲ့သူမက Sutna, Dangerous Woman, Thank You Ness, My Everything You are truly sare event ni thwet shi tha ba de. Aku lo Patson Thu Chun ne Ariana Grande ha so yin no 2020 khu ni thi su paung 60 jaw ya shi tha de lo ti ya ba de. Ngengel le kre ga asu paung ko wadana pa bi yo Broadway ye musical salon ma pa win yin ne anu pinya chin lan sa kai da ba. Atat 6 ne ayue kre ga tachin so kaung bi yo guitar parami ba tu phye ati mat pyu khan kai ya ba de. Ariana Grande ဟာ ကျင်နာ နွေး ထွေးတဲ့ နှလုံးသား ရှိသူ ဖြစ်ပြီးတော့ အခွေးလေးတွေကိုလည်း ချစ်တတ်ပါတယ် အိမ်မှာ အခွေးလေးအများကြီး မွေးထားတယ်လို့ သိရပါတယ် ကြောင်လေးတွေ ပတ်သက်လို့တော့ allergy ရှိပေမဲ့ ကြောင်လေးတွေကိုလည်း ချစ်တတ်ပါတယ် horror movie တွေ စိတ်လှုပ်ရှားစရာ ကောင်းတဲ့ salon တွေကို နှစ်သက်ပါတယ် အကြိုက်ဆုံး အယောင်ကတော့ lavender pen အယောင် ဖြစ်ပါတယ် အရင်တော့က အချင်းချင်းနဲ့ ပတ်သက်လို့ official ချပြခဲ့ပူပါတယ် လက်ရှိမှာတော့ အင်ချမ်းမြေ agent တူ ဖြစ်သူ Dayton Gomez နဲ့ တွဲ နေရလို့ သိရပါတယ် ချစ်စရာကောင်းတဲ့ အသွင်ပြင်ကနေ အခုဆိုရင် ချွေးဆောင်မှုရှိတဲ့ အသွင်ပြင်ကိုပြောင်းလဲလာတဲ့ Ariana Grande ဟာ ကမ္ဘာနှံက ပရိသတ်တွေရဲ့ အားပေးချစ်ခင်မှုကိုရရှိထားသူ ဖြစ်ပါတယ် ဒါကတော့ Ponytail Queen လေး Ariana Grande နဲ့ ပတ်သက်လို့ စိတ်ဝင်စားစရာကောင်းတဲ့ အချက်လေးတွေကို မျှဝေပေးခဲ့တာ ဖြစ်ပါတယ် ဒီစီရီတို့အကြောင်းအစီအစဉ်မှာအမားလေးတွေပါသွားရင်လဲသိခံနားလည်ပေးပါလို့တောင်းဆိုချင်ပါတယ်เนาะနောက်လာမယ့်အစီအစဉ်တွေမှာလည်းအများကြီးကြိုးစားသွားပါအောင်မယ်ကျေးဇူးတင်ပါတယ်ရှင်